အလုံးမဲ့မြတ်တာသက်သားတဲ့ဣရိယာပုံများနဲ့တရားကိုယုတိလေးစားစွာနာကြားနိုင်ကြပါပြီ။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာတင်ပြီးတော့ဘုရားရှင်ရဲ့ကိုယ်စလဲတော်ဖြစ်နေထိုးထိုးထွင်းထွင်းခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားခဲ့တဲ့ကျေးဇူးတော်ရှင်အက္ခမဟာပန္ဒိတာမိုးကုတ်ဆရာတော်ဘုရားကြီးသာဂိတမြို့အောင်ဆက်ကြမိုးကုတ်ဝိပဒနာဓမ္မရိတ်တာကြီးဤဥစည်းဗราณနာယကဖြစ်တော်မူသောအက္ခမဟာကာမဌာနစရိယဘောဓိစိတ်တော်ယဆရာတော်ဗဒ္ဒန္တဝိမလဗုဒ္ဓရန်ကုန်မြို့မိုးကုတ်ဝိပဒနာဇဏိဓာရာမအကြောင်းတကြီးဤဦးစီးဗราณနာယကဖြစ်တော်မူသောအက္ခမဟာကမ္မဌာနစရိယဘောဓိစိတ်တော်ယဆရာတော်ဗဒ္ဒန္တဇဏိဓာလင်္ကာရအစရှိသောဆရာတော်ဘုရားတို့ဤဥပနိတယကိုခံယူလျက်ဘဝသန္တရာအဆက်ဆက်ကအမိအဖရွှေမျိုးညီကိုမောင်းနှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေဟောင်းမျိုးဟောင်းအာလုံသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့အားဦးစင်မြညာမိသမြပဋိစ္စသမုပ္ပသစ္စာ၄ပါးမူတည်ထားပြီးတော့အထူးအဖြင့်ဟောကြားမယ့်တရားကခௌတကနိကေဓမ္မပဒပါဠိတော်အဋ္ဌကထာကြီးများ၌လာရှိသောပန်းနှင့်အပြိုင်တရားထိုင်ဆိုတဲ့တရားတစ်ပုဒ်ကိုကျေးဇူးပြုပါမယ်ဒီနေ့ကျေးဇူးပြုမဲ့တရားကောင်းစဉ်ရပါပါလေပန်းနှင့်အပြိုင်တရားထိုင်နဲ့ဒီတော့ဘုရားကိုယ်တော်မြတ်ကြီးဟောကြားဆုံးမတော်မူတဲ့ဒေသနာတစ်ခုဘောတိကာဝိယပုပ္ပာနိမတ္တဝာနိပမုစတိဧဝရာကိစ္စာဒောသေစာဝိပမုံဇိထဘိခဝောဘိခဝေယံတော်မြာဟုခြေသားတို့ဘောတိကာမြတ်လေးပံပင်သည်မတ္တဝာနိညွှန်းနွမ်းကုန်သောပုပ္ပာနိအပွင့်ဟောင်းတို့ကိုပမုစတိဝိယအညာမလွတ်စေတကဲ့သို့ဧဝံတထဗမထာယုထိုအတုဘိကဝေယဟံတော်မြာဥစ္စသာတို့တုံမေသင်္ချစ်သာတို့သည်ရာဂိစာရာဂဓိဟုသောတရားကို၎င်းဒောသေစာဒောသဓိဟုသောတရားကို၎င်းမောဟိစာမောဟဓိဟုသောတရားကို၎င်းဝိပမုံစေထလွတ်စေကြကုန်လောခြေသားတို့မြတ်လေးပန်းပင်ဟာဟောင်းနွမ်းကုန်သောအပွင့်ဟောင်းတွေကိုအညာကနေလွတ်စေတကဲ့သို့ဝါချွေချတကဲ့သို့ထို့အတူပဲจิตာจิตမီတို့ရဲ့တဏ္ဍာမလည်းပဲຢາກတိဟူသောတရားဒေါသတိဟူသောတရားမောဟတိဟူသောတရားတွေရှိနေပါသည်အဲ့ဒီတရားတွေကိုလည်းပဲမက်တိဟူသောတကြူတန်နဲ့ချွေချကြကုန်လောလို့ဒီလိုအဓိပ္ပာယ်ရပါဘိကဝေယံတော်မြာဟုခြေသားတို့ဝတ္တိကာမြတ်လေးပန်းပင်သည်မတဝာနိညွန်းနွမ်းကုန်သောပုပ္ပာနိအပွင့်ဟောင်းတို့ကိုပမုစတိဝိယအညာမလွတ်စေတကဲ့သို့ဧဝံတထဗမထာယုထိုအတုဘိကဝေယံတော်မြာဟုခြေသားတို့တုံမေသင်္ချေသားတို့သည်ရာဂိစရာဂတိဟုသောတရားကို၎င်းသောသင်္ဇာဒောသတိဟုသောတရားကို၎င်းမောဟိသမောဟတိဟုသောတရားကို၎င်းဝိပါမုံစေထလွတ်စေကြကုန်လောဣတိသောဘဂဝါဘုန်းတော်၆ဆုံးကိုပါကုန်နှင့်ပြည့်စုံမိတ္တဘုရားရှင်ကိုယ်တော်မြတ်ကြီးသည်ကတိသည်တည်စေကျင့်စေဤအနည်းဖြင့်ကောင်းစွာမသွေဟောမိန်တော်မူလိုက်ပါ၏တည်းသာသနာ့ဘုရား
Ike dhudho deya dhidhanaro miya gubhya shinguro miya veya verita dharindho no muzin kala. Phepo gumya ajaunta lo hojaro muge badale suro. Hodi gauya bhubhani di imandama dhidhanam tathasita vani viharanto. Besa tati bhikkhu arabha gathiti. Hodi gauya bhubhani di hodi gauya bhubhani idu sashido. Imandama dhidhana idama gatha dhidhanaro miya gu. Imandama dhidhana ipane apyayin dayathayin sure dayadhidhanaro miya gu. Tata luna du seya sota thadi. Seda vani seto yao maundari jao nai. Viyarando yabhata lili miyanyi swimpyo undari dono muzen. Vesa tati ngaya taisi shiko no bhikkhu yahano rubu arabha chao juve. Kati di kaun zwa matve ho meno muge babi tati. Hodi gauya bhupani asapshado dhamma katha dhidhanarom yaku. Vabbane abhyayintaya thayin sure daya dhidhanarom yaku. Dunadu siya sodhathati zirun yao maundari jao nai. Kiyo mulio sambyoro muziyaka yahano ngayago achyaun thalo hojaro muge badhi. Yahano balao dehlo. Yahano ngayago achyaun thapiro. Pane abhyayintaya thayin sure dhidhanarom yaku. Hoja somaro muge bhare. Hoja ya jiye chaunga balu bobo biro lage badale suro. Tebe gudho yahano abbaundo di. Tebe gudho yahano ngaya do di. Tadhumya swabya itanti ke thano nai gamathana gamathango kahe dawa yuwe. Pyaji ngoromya ji dhavuti pimo zirun shwe chaung kaya omwiliyo sambyoro muzen kha. Tanita nai yahano abangaya. Yahano balao le? Yahano abangaya bhyashin guramya ji thamau do yaushi biro laja. Bhyashin guramya ji thamau yaude kajaro yudhi swalla uchi moshi kubiro. Kama thanam vi bandhi dita. Tajiro ru a kama thandiya bhetanaro muva bhyalo. Kama thamma daunga daunga la. Taune kajaroma bhyan guramya ji ka lewe. Emadan Juanjin ne Siddhina Muji ga Siddhan Simya na Siddhai Thwame Siddhi Dore gu Siddhina Nui Cha Ja Na Na Pidhalu Vere Tore Madhva Biro Kile Da Yanduri ne Siddhai Me Hori Yahano Ngaya gu lewe Nyaswabhyadi Udo Kamathan Dina Muji ga Kamathan tenan dwego diniyama cha cha na na bedanaro mubare. Hiro kamathan tenan bebongo sadam bedane pyo niyen taboma cha ma sure dwe. Ubudinu jesu rochen. Mogo siyaro vyaji saumaro mubere bedanaro ya. Sauma za ahmane ma bare lenga gu chigan thabiro ubudinu kamathan deya. Hari Diyana Bhita Bhantura Gaundu A Bhita Mabse Bhare. Hiro Siyaro Vyajiya Erima Gamathan Bhalo Bhele. Dung Dwe Dada Na Thong Kai Ka Vae Dabha Mye Mao Kaan Kaung Thao Yue. Tayao Tu Li Bhse Bhe Dihu Adi Na Long Swayu Dung Ma Mye Zong Mye La Iba Wa Vae. Thokha Ne Dwen Chung Saye Ma Lo Gimbo Nga Le Te Sa Go Yatha Bhuta Di Dai La Bhi. Khema lwe dwe pshiya jito li dwe pere naun ju dewe miu mye miu gong ningu saun le. Amangki le maitin dwe go simye ala khanna ngā nai tōng ba lakhanu matai thuwe. Ngā zhugo me phota dene se khen bido aungsi so yue. Miu ro weyan di bata un le danda ga pwendo aapjen. Shibha me ginsa lwe sin yue balinda bwe phu li dwe nai
Sambe nai ma chana ya yui dhokha ne ma nyei ni dadi. Tanabaye ni dhakhi ilu yin lai liyo mai dhebo ne mai zo yi dwi mu yui ni do. Lai li bing bia bing le wa nai. Myo ya mi ma myo ya mi ma malwe ya di. Desa nye ma te mi di. Desa mi ma te mi di. Dadu. အဲ့ဒါကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးဆုံးမတဲ့ဆုံးမစာအမှတ်နဲ့လင်္ကာဒီတော့ဗာပြောလေသုံးသွေးသာသနာထုံးခိုက်ခါဝဲတပါမြင့်မောက်ကံကောင်းထောက်၍ဒီနေ့သူတော်ကောင်းတို့လူဖြစ်ရတဲ့အချိန်ခါမှာ သာသနာတော်မြတ်ကြီးသုံးရာပရိယတိသာသနာပฏิပတိသာသနာပฏิဝေဒသာသနာလို့ခေါ်တဲ့သာသနာတော်မြတ်ကြီးသုံးရာဟာဖြင့်နေရောင်လာရောင်ပမာထွန်းပြောင်နေတဲ့အချိန်အခါဖြစ်ပါတယ်။အမှန်ပါဗျာ။အဲ့ဒီအချိန်အခါတွင်မှာတခါကြီးတွေတက္ကမကြီးတွေလူရဲလို့လာဖြစ်ကြတော့အင်မတန်ကံကောင်းတဲ့ပုံကိုယ်တွေပဲတဲ့။အမှန်ပါဗျာ။ သုံးတွေသာသနာထွန်းခိုက်ခါဝဲတပါမြင့်မောက်ကံကောင်းထောက်၍တယောက်ထူလီဖြစ်ပေသည်ဟုအတိနှလုံးဆွဲယူသုံးမှမြင်ဆုံးမြင်လာဤဘဝဝဲအမြင့်ဆုံးဘဝကိုရတာပဲသာသနာတော်မြတ်ကြီးနဲ့လေဂျုံနေသာသနာတွင်မှလူပြည့်ကိုလေသာသနာတခါသစ္စာတရားဟောတတ်ပြောတတ်တဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားအစရှိတဲ့ဆရာကောင်းတမန်ကောင်းတွေနဲ့လေ ဘုမာလေသစ္စာတရားထောင်နိုင်တဲ့ဉာဏ်နာပါလာတယ်တဲ့အဲ့ဒီဘဝတဲ့ကောင်းတာတော့မရှိဘူးအဲ့ဒီလောက်မြင့်မြတ်တဲ့ဘဝရအောင်ဘသူကပို့ဆောင်လိုက်ပါတယ်လဲမေးရင်ကံတရားကပို့ဆောင်လိုက်ပါတယ်ကံကောင်းလို့ဒီဘဝရသို့တော်လည်းပဲတဲ့30တဘုံအတွင်းမှာဖြစ်နေတဲ့အတွက်ဦးနာသေးကမကင်းပြန်ဘူး ကံရဲ့အကျိုးပေးဟာ30တဘုံအိုနာသေးလောက်ပဲသူပေးနိုင်တာကို30တဘုံအပြင်ဘက်ကအိုနာသေးလွတ်တဲ့နိဗ္ဗာန်ဆိုတာကတော့ကံရဲ့အကျိုးလားဉာဏ်ရဲ့အကျိုးလားဉာဏ်ရဲ့အကျိုးပါဗျာဒါကြောင့်ရင်အိုနာသေးလွတ်ရဖြစ်တဲ့နိဗ္ဗာန်ရောက်ဖို့အတွက်ကြတော့ကံပေါ်မှာဉာဏ်ဆင့်ပါတယ်ဗျာကံပေါ်မှာပါလေဉာဏ်ဆင့်ပါကံကတော့သူတော်ကောင်းများကောင်းပြီးသားပါပဲအဲ့ဒီပေါ်မှာဘာလေးဆင့်ရမှာပ
Don't we that and not drunk I go with the bammy mouth and count how ye. They are two leaves you bed thee who are doing alone, so you don't my means on me and la iba wawe. Toka ne doing Jose in my looking bunga lit this ago yata buddha did I love ye. Don't that the bone name is not Toka name ye be de hola. Banemi le. Doga nemeji, zadi doga, zara doga, yari doga. Azashi de doga muzum, akong chunguya, nemeji de. Those are the bones of that doga nemi. Panemi le. I am doga ne do it, Jose Yema, looking bunga, lit this ago, yata buddha, did I love you? Doga ne do my lupido. Saying a best saying winnie the lame million, June saying winnie the day. Bassaying it all. Oh, man, the changes will be up when my men like Barney, good singer, Bassaying it. But do John Lay made or Raji, then I eat John, eh? But do you, John Lay? Raji did a gamaji, yes, in the long winger, ega, see Alua, Nawalua, see. ငါတို့နေရာဤကဘတနာဥစုသည်ဘဒုဥစုသနာဥစုငါတို့နေရာဤကဘတနာဥစုသည်တနာစီယမနေသာပွေရှာဆက်ရသည်ဘဒုခိုင်းလို့ဘဒုခိုင်းတာကိုပွေရှာပြီးဆက်နေရဟေးတနာကကောင်းကောင်းစားခြင်းနဲ့ဆိုပြည့်လိုက်အောင်ပဲတနာကကောင်းကောင်းဝေ့ခြင်းနဲ့ဆိုရင်တနာကကောင်းကောင်းနေခြင်းနဲ့ဆိုရင်
တဏခိုင်းတယ်မြတ်ဒကာကြီးတွေဒကာမကြီးတွေပြေလွှာလှုပ်ရှားနေရတယ်ဟုတ်ရဲ့လားငါတို့နေရာဤကပါတဏအုပ်ဆိုသည်တဏစီယမနေတာဖွေးရှားဆက်ရသည်နောက်ဆုံးတနေ့ကြတော့ရသည်ဥစ္စာချစ်သူပါစွန့်ခွာသွားရသည်ရတဲ့ပစ္စည်းဥစ္စာယရနာတွေရောချစ်လာစွာသောဇနီးမယားသမိတာစီအနိသမိသားတွေရောအကုန်လုံးလက်တွဲဖြုတ်စွန့်ခွာပြီးတော့သွားကြပြန်ရောဗျာဟင်32ပုံထဲမှာဒီလိုလဲနေကြတာဟုတ်ပြီလားသုံးထွေသာသနာထွန်းခိုက်ခဝဲတဘာမြင့်မောက်ကံကောင်းထောက်၍တယောက်ထူလီဖြစ်ပေသည်ဟုအတ္တိနှလုံးဆွဲယူသုံးမှမြင်ဆုံးမြင်လာဤဘဝဝဲဒုက္ခနဲ့တွင်ကျွန်ဆင်းရင်မှလောကင်းဘူးငါလေးသစာကိုယထာဘူးတတိတိုင်းလာပြီဒုက္ခနဲ့တွင်ကျွန်ဆင်းရင်ကလောကင်းမြင်မာတယ်ဆိုရင်ဖြင့်ဒုက္ခသမုဒိယនិရောဓနဲ့မက်ကတပြားလေးသစာကိုညံနဲ့တီးအောင်လုံးလိုက်စမ်းပါတဲ့ညံနဲ့ဘာလို့အောင်တီးအောင်လုံးပါဘူးသစာမတိသေးရင်တော့ဒကာကြီးတွေဒီဒုက္ခဝတ်တွင်ကျွန်စရင်ကနေဒုက္ခနယ်တွင်ကျွန်စရင်ကနေဘယ်တော့မှမလွတ်ကင်းနိုင်သေးဘူးဟုတ်ရဲ့လားသစ္စာမှမသိသေးရင်ဒုက္ခနယ်တွင်ကျွန်စရင်ကမလွတ်ကင်းနိုင်သေးပါဘူးတဲ့ဒုက္ခနယ်တွင်ကျွန်စရင်မှလွတ်ကင်းဖို့ငါလေးသစ္စာကိုယထာဘုဒ္ဓတိတိုင်းလာပြီးခင်မာလွဲသွေးဖြစ်ရကြသောလေးတွေပယ်တဲ့နောင်ကျိုးတည်း၍မြုံမြဲမြုပ်အောင်နေကိုဆောင်လေဟောဒီဘုဒ္ဓဘာသာနဝမခေအခါကြီးနေတာလွဲချွန်သွားပြီဆိုရင်တော့ကိလေသာတရားတွေကနှောင်ကျိုးတဲပြီးတော့အပယ်လေးပါးတဲ့ကိုဆွဲချသွားမှာပဲတဲ့ဒုက္ခနဲ့တွင်ကျွန်စရင်မှလွတ်ကင်းဖို့ငါလေးသစာကိုယထာဘုဒ္ဓတိတိုင်းလာပြီခင်မလွဲသွေးဖြစ်ရကြည်တော်လေးတွေပယ်တဲ့နှောင်ကျိုးတဲ၍မြုံမြဲမြုပ်အောင်နေကိုဆောင်လိမ့်အဲ့တော့ဒီကိလေသာယံသူတွေကိုမလုပ်မလဲအမောင်ကိလေမိုက်သိင်းတွေကိုစစ်မြေအလားခန္ဓာ၅၌သုံးပါးလက်ကနုမတ်တိုင်းထူ၍ငါးစုဘုံမင်းဖို့တသင်းနှင့်စစ်ခင်းပြီးတော့အောင်စီဆော၍မြို့တော်ဝင်ရန်တိပဋ္ဌံလေးတန်တကားဖွင့်သောအပြင်ရှစ်ပါးမဲ့ခင်းဆလွဲဆင်း၍ပလင်သက်ပွဲဖူလေးတွေ၌စံပေနိုင်မှချမ်းသာရ၍ဒုက္ခနဲ့မှငြိမ့်လင်တာဒီကိလေသာယံသူတွေနဲ့ဒီနေ့သူနိုင်ကိုနိုင်အပြိုင်ကျဲပြီးတော့စစ်ပွဲကြီးဆင်နွှဲရမယ်ဗျဟုတ်ရဲ့လားဘယ်သူတွေနဲ့စစ်ပွဲကြီးဆင်နွှဲရမှာ1500ကိလေသာယံသူတွေနဲ့သူနိုင်ကိုနိုင်အပြိုင်ကျဲပြီးတော့ဒီနေ့သူတော်ကောင်းတွေဝိပဿနာအလုပ်တွေအားထုတ်နေတယ်ဆိုတာကိလေသာယံသူတွေနဲ့မလုံနေတာပါလေစစ်တိုင်နေတာရှုံးသလားနိုင်သလားမေးတော့နိုင်ပါတယ်ပြောမသွားပါနဲ့ရှုံးသလားနိုင်သလားမေးတော့အိမ်မှာနေရင်ကိလေသာယံသူတွေကလွှမ်းမိုးဖီစီနှိမ့်ဆက်ကိလေသာခိုင်းသမျှကြီးပဲလုပ်ဒီနေ့တနေ့ဒီနေ့စကမ်းဝဝင်တဲ့အခါကျတော့တနေ့ရှစ်ကြိမ်ရှစ်ကြိမ်ဖြည်းဖြည်းမဲကိလေသာတွေအကုန်ကြ1500ကိလေသာဟုတ်ပြီလားမက်တစ်ချက်ပေါ်ရင်1500ကိလေသာအကုန်ကြဘုဘကတော့အင်အားတော့ကောင်းတယ်ဘုဘက1500ရှိဒီဘက်ကဘယ်နှယောက်လဲမေး5ယောက်ထဲရှိဘယ်နှယောက်လောကီမက်ကင်မကြောင်နေကိုယ့်ဘက်ကလက်နဲ့ကောင်းမက်တဲ့ချက်ပေါ်ရင်1500ကိလေသာအကုန်အတုံးယုံလဲကြကြောက်စရာများရှိသေးလားမရှိပါဘူးကြောက်စရာမရှိပါဘူးမတိုက်ဖြစ်မှာပဲကြောက်မတိုက်ပြင်မှာပဲတိုက်ရင်နိုင်ရမှာဟုတ်တယ်မလားတိုက်ရင်နိုင်ရမှာပဲ तू ကနိုင်ရင်လည်းပဲတခါတည်းနှောင်ကျိုးတဲပြီးတော့အပယ်လေးပါးတည်းဆွဲသွားမှာကိုကနိုင်ရင်လည်းပဲသူတို့အတုံးယုံလဲပြီးတော့တခါတည်းသူတို့လွတ်မြောက်တဲ့နိဗ္ဗာန်ရောက်မှာသူတို့ရဲ့နောက်ဆက်မှုမှာလွတ်မြောက်တဲ့ကိလေသာရဲ့နောက်ဆက်မှုမှာလွတ်မြောက်တဲ့ဘယ်ရောက်မှာလဲနိဗ္ဗာန်ရောက်မှာအဲ့ဒါဖြင့်တိုက်ကြစို့ဆိုတော့သူတော်ကောင်းတို့မှာမျက်စိဆိုတာမရှိဘူးလားမျက်စိကြည့်တော့အစင်းနဲ့မတိုက်ဘူးလားမတိုက်ပါဘူးဗျာမျက်စိနဲ့အစင်းနဲ့တိုက်တော့ဗာစိတ်ပေါ်မြင်စိတ်ပေါ်ပါဗျာမြင်စိတ်ပေါ်ဒီနဲ့တကြိုင်နဲ့တည်းမြင်ခန္ဓာ၅ပါးပေါ်တယ်လို့မှတ်လိုက်ပါဟုတ်ပြီလားမြင်စိတ်ပေါ်ဒီနဲ့တကြိုင်နဲ့တည်းမြင်ခန္ဓာဘယ်နှပါးပေါ်
အဲ့ဒီခန္ဓာ၅ပါးကိုစိမြေအလားထားလိုက်ပါဟုတ်တယ်မဟုတ်လားမြင်ခန္ဓာဘယ်နှပါးလဲ၅ပါးပါ၅ပါးဘယ်သူတွေလဲမိတော့ယူပေခန္ဓာဝေဒနေခန္ဓာသင်ရဲ့ခန္ဓာသင်္ခါရဲ့ခန္ဓာဝိညာဉ်ရဲ့ခန္ဓာမြင်ခန္ဓာဘယ်နှပါး၅ပါးပါအဲ့ဒါဘာလားထားရမှာလဲစိမြေပြင်ကြီးအလားထားလိုက်ပါစိမ့်မြေပြင်ကြီးလာထားပြီးတော့အဲ့ဒီစိမ့်မြေပြင်ဆိုခန္ဓာ၅ပါးတိဟူသောစိမ့်မြေပြင်ပေါ်မှာမှတ်တိုင်လေး၃တိုင်ဆိုင်ပြည့်မှတ်ကလေး၃တိုင်ဆိုင်ရမှတ်တိုင်လေးဘယ်နှတိုင်ဆိုင်အဲ့ဒီမှတ်တိုင်၃တိုင်ကဘာလဲပြီးတော့အနေစာလက္ခဏာမှတ်တိုင်လိုက်ဆိုရမယ်နော်ဒုက္ခလက္ခဏာမှတ်တိုင်ဒုက္ခလက္ခဏာမှတ်တိုင်အနတ္တလက္ခဏာမှတ်တိုင်အနတ္တလက္ခဏာမှတ်တိုင်မှတ်တိုင်ဘယ်နှတိုင်ပါလိမ့်သုံးနိုင်ကအနေစာလက္ခဏာမှတ်တိုင်ဒုက္ခလက္ခဏာမှတ်တိုင်အနတ္တလက္ခဏာမှတ်တိုင်မှတ်တိုင်ဘယ်နှတိုင်သုံးနိုင်တဲ့စင့်မြေအလားခန္ဓာ၅၌သုံးပါးလက္ခဏုမှတ်တိုင်ထူ၍ငါးစုဘုံမင်းဖို့တသိင်းနှင့်ဟိုကြီးဘယ်နှယောက်လဲမိတော့သတ္တဘုံဝိရိယဘုံတတိဘုံသမာဓိဘုံပညာဘုံဘုံကြီးဘယ်နှယောက်ဒါဘုံကြီးဘယ်ယောက်ကိုပြောတဲ့အခါကျတော့ယောဂီတို့ကအစံပြဖြစ်ခြင်းနဲ့ဖြစ်နေမယ်တကယ်စင်းစစ်တော့ယောဂီတို့လောကီမဲ့ခင်၅ပါးရှုဉဏ်တရားပါပဲတဲ့ဘာ၅ပါးလဲခုနဘုံကြီး၅ယောက်နဲ့လောကီမဲ့ခင်၅ပါးရှုဉဏ်တရားဆိုတာအတူတူပဲလို့မှတ်လိုက်ဟုတ်ပြီလားခဲ့တာပြင်းမျက်စိနဲ့အစင်းနဲ့ဆုံတော့ဗာစိတ်ပေါ်မြင်စိတ်ပေါ်ပါဗျာပေါ်တဲ့မြင်စိတ်ကလေးကိုနောက်ကဉာဏ်နဲ့ကြည့်ပေးတဲ့ကြည့်ပေးလိုက်တော့မြင်စိတ်ကလေးကဖြစ်ပြီးတီးနေသလားပြက်သွားလားပြက်သွားပါဗျာပြက်သွားခြင်းကြောင့်ဒီမြင်စိတ်ကလေးသည်နှိမ့်စာလားအနှိမ့်စာလားနှိမ့်စာပါဗျာရှုတဲ့ဉာဏ်ကနေစာလက္ခဏာမှတ်တိုင်မှန်သွားပြီဟုတ်ရဲ့လားဝိပဿနာရှုတာပါပဲဒီတော့ဒကာကြီးတွေအနေစာလက္ခဏာမှတ်တိုင်မှန်သွားတဲ့အခါကျတော့ကဲမြင်စိတ်ဖြစ်ပျက်ကဘာသစ္စာရှုတဲ့ဉာဏ်ကထောင်ငန်းရကိလေသာတွေကြာဆုံးသွားတာကကြာဆုံးသွားလို့ကိလေသာတို့ရဲ့နောက်ဆက်မှုမှလွတ်မြောက်သွားတဲ့နေရာကအောင်မွဲခန္ဓာကြည့်ပြတဲ့ချက်မြင်လိုက်ရင်အောင်မွေးတခါခန္ဓာပဲဘလို့အတက်ဖို့ကောင်းတယ်ဒကာကြီးတွေမှာခဲ့တာပြည့်မျက်စိနဲ့အစင်းနဲ့ဆုံတော့ဗာစိတ်ပေါ်မျက်စိတ်ပေါ်ပါဗျာပေါ်တဲ့မျက်စိကလေးညာနဲ့ကြည့်တော့ရှိသေးလားပြက်သွားပြီပြက်သွားပါဗျာဒုက္ခလားဒုက္ခလားဒုက္ခပါဗျာရှုတဲ့ညာကလေးကပြက်သွားပါဗျာဒါပြည့်မျက်စိဖြစ်ပျက်ကဗာသစ္စာဒုက္ခသစ္စာပါဗျာရှုတဲ့ညာကထောင်ငါးရာကိလေသာယံသူတွေကြဆုံးသွားတာကဘုရားထောင်ငါးရာကိလေသာယံသူတို့ရဲ့နှောက်ရှက်မှုမှလွတ်မြောက်သွားတဲ့နေရာကဘုရားဒုက္ခလက္ခဏာမှတ်တိုင်မှုမှန်အောင်ပြစ်နိုင်ရင်လဲထောင်ငါးရာကိလေသာအကုန်ကြပါလေမျက်စိနဲ့အစင်းနဲ့ဆုံးတော့ဗာစိတ်ပေါ်ဘုရားဟောတဲ့ဉာဏ်စိတ်ဉာဏ်နဲ့ကြည့်ရှိသေးလားပြတ်သွားပါလားပြတ်သွားခြင်းကြောင့်အတ္တလားအနတ္တလားမြင်တဲ့ဉာဏ်ကမေဃာဒါပြည့်အနတ္တဖြစ်တဲ့မြင်စိတ်ကဘာသစ္စာဒုက္ခသစ္စာပါဗျာရှုတဲ့ဉာဏ်ကဒုက္ခသစ္စာပါဗျာထောင်ငါးရာကိလေသာတွေသိကြည်ပျက်စီးကုန်တာကဒုက္ခသစ္စာပါဗျာကိလေသာတရားတွေနှောက်ယှက်မှုမှလွတ်မြောက်သွားတဲ့နေရာကဒုက္ခသစ္စာပါဗျာအင်တကန်ထုလို့ဒီသိတွေသိရပြီဟုတ်ရဲ့လားအင်မတန်ကန်ထုလို့သိရတဲ့နည်းမျိုးစုံနဲ့ဟောပေးနေတာဒကာကြီးတွေဓမ္မကြီးတွေနော်တရားတော်ဒီဖြစ်ပျက်ပါပဲပြည့်ပြည့်ရှုတာပါပဲသို့တော့နိပရိယမျိုးစုံနဲ့ဘက်စုံတောင်းစုံကနေရှုနိုင်အောင်လို့သင်ကြားပေးနေဘုရားကလည်းဒီတိုင်းသင်ကြားပေးတယ်ဆရာတော်ဘုရားကြီးကလည်းဒီတိုင်းသင်ကြားပေးတယ်ဥပဇင်းတို့လည်းဆရာတော်ဘုရားကြီးဥပနိဒေယနဲ့ဒီတိုင်းပဲသင်ကြားပေးနေဟုတ်ပြီလားဒီတော့ဒီမှာမှတ်တိုင်၃တိုင်ရှိတဲ့အနေက၃တိုင်စလုံးတပြည့်တော်တို့မှန်မှအောင်မြင်မှုရမှာလားဘုရားလို့ဆိုတော့မဟုတ်ပါတတိုင်းတိုင်းကိုမှန်အောင်ပြည့်နေကြိုက်တဲ့တိုင်းကိုပြည့်ဒီပြမသုံးချက်တစ်ခုခုကိုမှန်ရင်ခင်ဗျားတို့အောင်ပွဲခံတာမခံဘူးနော်ခံပါပါဘုရားဟေးဒီတော့
ခန္ဓာ၅ပါးကိုစိမြေပြင်အလားထားအဲ့ဒီပုံမှာအိဋ္ဌလက္ခဏာမှတ်တိုင်းဒုက္ခလက္ခဏာမှတ်တိုင်းအနတ္တလက္ခဏာမှတ်တိုင်းအဲ့ဒီမှတ်တိုင်း၃နိုင်ကိုလောကီမဂ္ဂင်၅ပါးရှုဉ္ဏတရားနဲ့တခါတည်းတတိုင်းတိုင်းမှတ်အောင်ပြစ်ပါတဲ့တတိုင်းတိုင်းမလုပ်ရဒီကဗျာကတချို့လဲရထားကြတဲ့သို့တော်ဒီလိုတော့အတိတ်ပဲသဘောပေါက်မှာမဟုတ်ဘူးအခုဒီမှာလုပ်ငန်းရှင်နဲ့တည်ချာချာပြလိုက်တော့မှဩဒီကဗျာရဲ့သဘောအတိတ်ပဲဒီလိုပါလားဆိုတော့ကဗျာလဲတန်ဖို့ရှိသွားတယ်ကိုလဲတန်ဖို့ရှိသွားဒီလိုမဟုတ်လားတန်ဖို့သိမှာတန်ဖို့ရှိတာတန်ဖို့မသိတဲ့သမင်ဗရမယရဘာသုံးတာမှာတော့မြဟုတ်တယ်မဟုတ်လားအေးဒီတော့ဒကာကြီးဒီဒကာမကြီးဒီလိုကဗျာမျိုးဆုံးမသာအမှတ်နဲ့ကြပြာကြီးလည်းရအောင်ကြက်နိုင်ရင်ကြက်ထားဦးပဒင်းတို့တော့ကြက်ကိုထားတာပဲကြက်မှလည်းရတာနော်ဒီတိုင်းတိုင်းနေလို့တော့လေမရပါဘူးဦးပဒင်းဒီမှာယောဂီတို့ရဲ့ရှင်းမောင်းမှာတခါလေပလင်မော်တက်ပြီးတော့တော့နဲ့ရွတ်ပြနေတာအလကားရတာမဟုတ်ဘူးကြက်လို့ရတာခင်ဗျားတို့လည်းရကြင်ရင်ကြက်ပေါ်ဗျာဟုတ်လားကြက်ထားလို့အရာမရှိတဲ့အခါဒီကပြောလိုက်တဲ့အခါညံပူရှင်းတာပေါ့ဟုတ်ပြီလားပြီးတော့အစင်မြေလားခန္ဓာငါ၌သုံးပါးလက္ခဏုမတ်တိုင်သူ၍ငါးစုဘုံမင်းဖို့တဲ့သင်းနဲ့စစ်ခင်းပြီးတော့အောင်စီဆော်၍စစ်ခင်းလို့ဖြစ်ရင်ကိုကအောင်မြင်မှုရရတော့ပထမတော့မဂ္ဂင်၅ပါးဆင်ရမှာပေါ့နောက်မဂ္ဂင်၅ပါးရင့်လာတဲ့အခါကျတော့မဂ္ဂင်၈ပါးမဖြစ်ဘူးလားပြအဲ့ဒီမဂ္ဂင်၈ပါးကိုဆလွယ်တဘဆလွယ်အနေအချင်းဆင်သလိုက်ပါတဲ့ဟုတ်ရဲ့လားရှင်ဘီရင်များဌိနအုပ်ချုပ်မင်းလုပ်တဲ့အခါမကိုက်ဆလွယ်ဆိုတာမဝေဘူးလားမှန်ပါဗျာဒီမှာလဲယောဂီတို့လောကုတ္တရာနေမှာလဲပဲမကိုက်ဆလွယ်ဆိုတာတခြားမဟုတ်ဘူးမဂ္ဂင်၈ပါးကိုပြောတာရှင်ဘာမဂ္ဂင်ဆလွယ်ဆင်း၍ပလင်သက်ပွဲဖူလေးတွေ၌မဲ့၄ပါးမဂ္ဂင်၈ပါးကဆလွယ်ဆင်းနောက်ဖူလေးပါးသောတပတ္တိဖူသကရာဂามိဖူအနာဂามိဖူအရတ္တဖူအဲ့ဒီဖိုလေးပါးကဒီမက်ပုတ်ကိုဆိုတာကလက်ပြတတိလောက်မှာချုပ်သွားတယ်မက်စိတ်ဆိုတာဟာတစ်ချိန်ပဲဖြစ်တယ်တစ်ချိန်ဖြစ်ပြီးချုပ်သွားတယ်ပုံမှန်မှာအသက်ရှင်နေတာကဖိုစိတ်တွေနဲ့အသက်ရှင်နေတာမက်စိတ်ကတစ်ချိန်ပဲဖြစ်တယ်ဖိုစိတ်ကအချိန်များစွာဖြစ်တဲ့အတွက်ဖိုတရားတွေနဲ့ဖိုစိတ်တွေနဲ့ဥပမာအသက်ရှင်နေတဲ့အတွက်ဒါကြောင့်ချစ်ပါမဲ့ခင်ဆက်လွယ်ဆင်း၍ပလင်တဲ့ဘွဲဖိုလေးတွေ၌အဲ့ဒီမှာဖလားသမဘာဝင်စားပြီးတော့နိဗ္ဗာန်ရဲ့တန်တိဒုက္ခအင်းငိမ့်မှုချမ်းသာကိုခံစားပြီးတော့နေတာကိုအဲ့ဒါပလင်တပွဲဖိုလေးတွယ်၌စံပယ်နေတဲ့အဓိပ္ပာယ်ပါပဲဟုတ်တော့မလားဒါကြောင့်ပလင်တပွဲဖိုလေးတွယ်၌စံပယ်နိုင်မှချမ်းသာရ၍ဒုက္ခနှင့်မငိမ့်လိမ့်သာသည်ဟုတ်တော့မလားဒီတော့စိမြေလခဏငါ၌သုံးပါးလက္ခဏုမတိုင်သူ၍ငါးစုဘုံမင်းဖို့တသိင်းနှင့်စစ်ခင်းပြီးတော့အောင်စီဆော်၍မြို့တော်ဝင်ရန်တိပဋ္ဌံဟုနိဗ္ဗာန်ရှင်မြို့တော်ဤဝင်ဖို့အတွက်တတိပဋ္ဌံတရားကိုပွားအခုဒီမှာတတိပဋ္ဌံတရားတကားပေါက်က၄ပေါက်ရှိကာယ ानु ပါဒနာတတိပဋ္ဌံဝေဒနာ ानु ပါဒနာတတိပဋ္ဌံစေတ ानु ပါဒနာတတိပဒံဓမ္မာနုပဒနာတတိပဒံတတိပဒံဤဟူသောတကားပေါက်ကြီးဘယ်နှပေါက်ကျိတ်အပေါက်ကဝင်မှနိဗ္ဗာန်ရောက်ပါလိမ့်မယ်လေးပေါက်စလုံးကဝင်ရမယ်မဆိုလိုဘူးတပေါက်ပေါက်ကနေဝင်သွားနိဗ္ဗာန်ရောက်မှာရန်ကုန်မြို့ရွှေတဝံဘုရားကြီးမှာမုတ်ဘယ်နှမုတ်ရှိကျိတ်တဲ့မုတ်တမုတ်မုတ်ကတက်ပါရွှေတဝံဘုရားကိုရောက်မှာပဲဒီမှာလဲပဲနိဗ္ဗာန်ဤဟူသောရွှေတဝံဘုရားကြီးကိုတတိပဒံတရားလေးလေးပါးတည်းဟူသောမုတ်လေးမုတ်ကနေကြိုက်တဲ့မုတ်ကတက်ကြိုက်တဲ့မုတ်ကဝင်ဘယ်ရောက်မှာလဲနိဗ္ဗာန်ရောက်အခုဒီမှာဝင်ပြီးပြလိုက်တာကစိတ်တဏှုပဒနာတကားဘုတ်ကတတိပဒံတကားဘုတ်ကဝင်ပြီးပြလိုက်တာဟုတ်ရဲ့လားဝေဒနာနုပဒနာတကားဘုတ်ကဝင်ရောမရဘူးလားမရပါဘူးကြိုက်တဲ့တကားဘုတ်ကသာဝင်စမ်းမှာဝင်ဖို့သာပဓာဏပါပဲဟုတ်ရဲ့လားဒါကြောင့်မလို့ရှင်းပါမဲ့ကိဆလွယ်ဆင်း၍စိမြေလခဏငါ၌သုံးပါးလက္ခဏုမှတ်တိုင်ထူ၍ငါးစုဘုံမင်းဖို့တဲ့သင်းနှင့်စစ်ခင်းပြီးတော့အောင်စီဆော်၍မြို့တော်ဝင်ရန်တိပဋ္ဌံလေးတန်တကဖွင့်သောအခြင်း
Shibame gwin selwe sin ywe balinda bwe phuli dwe nai sampe nai ma chanda ya ywe dukkha ne ma ngain lein da di Di lo sia ro bhaya ji a da upanayi tin ya ne u sin pyo lai bhaya le di dai me ho da aku na yahan da yahan daw 900 ko di ma kamathan pe ni cheta chetami do tin do tanna ma khanda 9 ba so ra shi de Eri khanda 9 ba ko sit mye pin ji ala tha bi da kala eri khanda 9 ba di u do sit mye pin bo ma anaisa lakkhana mat dai dukkha lakkhana mat dai anatta lakkhana mat dai eri mat dai 3 dai sai bi da kala ta dai nai go da mhan aw pi chit da ro tin no kile da re go aw pwe khan ya bi le me nyat swa bi ya kamata ma pe u la pe da bo ja ja na na ရှင်န်းစင်းမြဲနာစစ်တိုင်းသွားမဲ့စစ်တီတော်ရီကိုစစ်တင်နန်းမူကြီးကစစ်တင်နန်းနေကြံ့ကြံ့နာနာပေးတနာနေသလိုပဲတဲ့တော်ရဲမှာကမ္မကိလေသာတရားတွေနဲ့စစ်တိုင်းသွားမဲ့ယဟန်တော်900ကိုမြတ်စွာဘုရားတည်ဥသောကမ္မထံတင်နန်းမူကြီးကကမ္မထံတင်နန်းတွေကြံ့ကြံ့နာနာပေးတနာနေပါသည်ဟုတ်ပြီလားမှန်ပါဗျာအဲ့တော့မှယဟန်တော်တို့ကလည်းကမ္မထံတရားတွေရတဲ့အခါကျတော့သူတို့ကလည်းအားနဲ့ခွင်းနဲ့တိုက်မယ်မလိုတဲ့တိုင်မှာပဲအနိုင်မကအရှုံးမပေးအာသွန်ခွန်ဆိုင်ကျိုးပန်းပြီးတော့မတိုင်ဘူးလားတိုင်ပါပါဗျာဒေဝိကုတို့ယဟန်တော်900တို့သည်တတုမြတ်စွာဘုရား၏တန်တိကေထံတော်၌ကမ္မဌာနကမ္မထံကိုခေတဝါယူ၍အရိညေတော်၌သမဏဓမ္မအရိယဇာယဟန်မြတ်ပြေကြောင့်ဝိပဿနာတရားကောင်းကိုကရွန်တာလုံးလာကျိုးကိုအာထုံအကုန်သည်ရှိတော်အပြည့်အထံကြိုးစားနေပြီတကားလေဘုရားကိုတော်မြတ်ကြီးထံတော်ဘာမှကမ္မထံတရားတွေယူသွားပြီးတကားလလူသူမဏိတော်ကြီးမြန်ရန်တဲ့မှာအဘောမမိတပါတိအတိအတိတကားလေကမ္မထံတရားတွေအပြင်းအထန်လျောင်းထိုင်ရသွားဣရိယာပုတ်၄ပါးလုံးမှာတကားလေတတိအလင့်မပေးဘဲနဲ့ကိလေသာအဝိမခံဘဲနဲ့တကားလေမှာပဲဖြည့်ပြဲမဲဖြည့်ပြဲမဲဖြည့်ပြဲမဲအပြင်းအထန်မတိုက်ဘူးလားတိုက်နေဘူးတိုက်တာဘောဘာပြောကောင်းမလဲတိုက်ပင်တိုင်ညာတော့လဲပဲအကြောင်းကျိုးကမညညို့သေးတော့မဲ့ညာဘူညာဆိုလို့တပားမှမရကြသေးပါမရပေမဲ့မလျှော့ဘူးကြိုးစားနေတာပဲအေးတဏိတာနိုင်ကြတော့သူတို့ရောက်နေတာတော့ကြာပြီတတိမထားမိဘူးတဏိတာနိုင်ကြတော့သူတို့တတိထားလိုက်တယ်ဘာတတိထားလိုက်ကလဲဆိုတော့အခါကျတော့သူတို့တရားအားထုတ်နေတဲ့ဘဝင်းကျင်မှာမြန်လေးပန်းပင်လေးတွေစီတန်းပြီးပေါက်နေတာအပင်မုံ900ဘယ်လောက်တတ်တော်လုံးမွေးကြိုင်နေတာမြန်လေးပန်းဆိုတာသူတော်ကောင်းမြားကြားဘူးပါလိမ့်မယ်တော်ဝင်ပန်းမှာပဲမြန်လေးပန်းဆိုတာအစင်တန်းမြင့်ပါတယ်အဲ့ဒီမြန်လေးပန်းပင်လေးတွေစီတန်းပြီးပေါက်နေတာပေါက်နေတဲ့မြန်လေးပန်းပင်လေးတွေပွင့်လာတဲ့အပွင့်လေးတွေဟာမနေ့ပိုင်းမှာလန်းနေနေ့လယ်ပိုင်းကျတော့နွမ်းသွားတယ်ညနေကျန်လဲကြရောအညာလေးတွေနဲ့အပွင့်လေးတွေနဲ့တကွဲတခြားစီဖြစ်ပြီးတော့မိခကျွေကြကုန်လေ။မြန်လေးပန်းရဲ့သက်တမ်းဟာတရက်ပဲရှိရဲ့။နာနယ်ပိုင်းမှာလန်းနေနေလေပိုင်းမှာနွမ်းနေညနေကျန်မှာကျွေကြကုန်လေ။ဒါသူ့ရဲ့သက်တမ်းတစ်ခု။အဲ့ဒါအရင်တော့ကညီတို့မြင်သားပဲတတိမထားမိဘူး။တနေ့တနေ့ကြတော့မှတတိထားလိုက်တဲ့အခါကျတော့ငါရှင်တို့ဟောဒီမြတ်လေးပန်းပွင့်လေးတွေဟာဖြင့်မနေ့ပိုင်းမှာလမ်းနဲ့နေ့လယ်ပိုင်းမှာနွမ်းနဲ့ညနေချမ်းကြတော့မြေခကျွေကြလို့ကုန်ကြသည်ဒီပန်းလေးတွေမမြဲမှုသဘောတရားငါတို့ကိုတရားဟောနေတာပါလားငါတို့ကိုဘာလုပ်နေလဲရွယ်နူတွေကတဝေဝေရွယ်ဝါကျွေးမြေခသင်္ခါရထူသဘောပြော၍ညွန်ပြသူတို့ကတရားဟောနေတာလေအေးဒါကြောင့်မလို့ဟောဒီပန်းလေးတွေကမနေ့ပိုင်းမှလန်ညနေ့လယ်ပိုင်းမှနွမ်းညနေချင်းကျွေကြတဲ့အခါကျတော့ဒီပန်းလေးတွေနဲ့တို့အပြိုင်တရားထိုင်ရရင်ကောင်းမယ်။ဟောဒီမြန်လေးပန်းလေးတွေနဲ့ဘာလို့မှလဲအပြိုင်အဆိုင်တရားထိုင်မှာဘယ်လိုတိုင်မလဲဟောဒီပန်းလေးတွေပွင့်တဲ့အချိန်ကစပြီးတော့ဟောဒီပန်းပင်အောင်မှပန်းပင်တပင်အောင်မှယဟန်တော်တပါပန်းပင်တပင်အောင်မှအပင်900အပန်း900စီတန်းပြီးထိုင်ပွင့်တဲ့အချိန်ကလေးကနန်းနဲ့အယုံရောင်ချင်းလေးနဲ့အချိန်ကစပြီးတော့အဲ့ဒီမှာထိုင်ဟောဒီပန်းလေးတွေညနေချင်းကျွေမကြခင်ဒုက္ခနာမှာရှိတဲ့ကိလေသာအာသဝတွေ
จุยจ้าเสียเมรีอริยโดนัยธรรมนาธรรมอริยสัยยามเนี่ยวิปัสสนาเตยากองโกกัตวะลุงลาจูโกอัตถุกรณฑาลุงลาจูโกอัตถุวากุนทีชีโตปาโตวะนันเนซ้อซ้อกะตาลิยะปุพพานิป่วนกงโตวุติกะปุพพานิเมลีปันโนติตายัญญะณีจันชิงกะกาละไนวนฑาโตอัญญะมะมุสันฑานิจุยจะกุนทีโตโกเดตวะตุเมยะยิปุพพานันตันโนอีวนเตหิอัญญะโรมาမௌဇနာတော်ကြွေကြသည်မှာမယံငါတို့သည်ပထမတရံရှိဥစွာရာဂတိရာဂအစရှိသည်တို့မှာမௌစိတ်သာမလွတ်စေကြကုန်ဟံဤသည့်ဤသို့ဘိက္ခုယဟန်တော်အပေါင်းတို့သည်ဝါယမိန်သူပန်းနှင့်အပြိုင်တရားထိုင်ကြလေကုန်သတည်းရဟန်းတော်အရှင်မြတ်900တိမြန်လေးပန်းလေးတွေနဲ့ပါတဲ့ရိုးရိုးလားအပြိုင်ဆိုင်လားအပြိုင်ဆိုင်ပါဘုရားကောင်းများလည်းနီးယူဖို့သိကောင်းပါတယ်အများတို့လည်းပန်းမွင်လေးတွေပွင့်တာမတွေ့ဘူးလားတွေ့ပါဘူးနွမ်းတာရောမတွေ့ဘူးလားတွေ့ပါဘူးတွေ့ကြတာရောမမြင်ဘူးလားတွေ့ပါဘူးဟောဒီပန်းလေးတွေနဲ့ငါတို့အပြားတရားအပြိုင်ထိုင်ရရင်ကောင်းမယ်လို့စိတ်ကူးလေးများဗနခါများပေါ်မိပါလေ။ဟုတ်ပါဘူး။ဩော်ဒါကြောင့်မို့လဲပဲဒါကြောင့်မို့ပေါ့။ဟမ်တရားရှိဆိုလို့ရှိရင်ဒကာကြီးတွေဒကမာကြီးတွေဒိဋ္ဌံလေးထားပန်းမင်လေးတပင်အောက်သွားဒိဋ္ဌံလေးထားပြီးတော့ကျိုးသားပန်းသားနဲ့စမ်းကြည့်လိုက်ဆမ်းပါလားလို့။ဒါပေမဲ့ခင်ဗျားတို့ထိုင်လို့ရှိရင်တော့ဒီလိုမထိုင်နဲ့ဥပဇ်အကြံဉာဏ်ပေးလိုက်ညလေးပန်းနဲ့အပြိုင်မထိုင်နဲ့ဇော်စိမ့်ပန်းနဲ့အပြိုင်ထိုင်အချိန်တွေကဘလို့မှမမရှိပဲဘာပန်းနဲ့အပြိုင်ထိုင်ရမှာဘယ်နဲ့ဇော်စိမ့်ပန်းတို့မြတ်အရွယ်တိုက်ပြောလို့ပြောမှမရှိဇော်စိမ့်ပန်းရေလေးတာလဲပေးနေရင်ဒါကလည်းမနှုံးတော့အဲ့တော့ခင်ဗျားတို့ကလည်းအေးအေးစိစိသမားဆိုတော့ဇော်စိမ့်ပန်းနဲ့ပဲကြိုက်မယ်ထင်တယ်ဟမ်အာရသမီးစီဝါရေးလှုပ်လိုက်အားတဲ့ခါလေးထိုင်လိုက်အဲပန်းလည်းမညိုသေးဘူးလေအေးစေးသေးပေါ့ဇော်သိမ့်ပန်းကလည်းမညိုသေးဘူးဆိုတော့အေးစေးစေးဟောနောက်နေကြတော့လည်းပဲဟမ်တာရသမီးစီဝါရေးတွေသွားရှာလိုက်ပွေလိုက်လှုပ်လိုက်ဟောပြန်လာအိယာဝင်အိယာတာလေးတရားလေးထိုင်လိုက်ဇော်သိမ့်ပန်းလေးရေလဲပေးတာတော့မညိုသေးဘူးလူရတင်သေးသွားမယ်ပန်းညိုမှာမဟုတ်အဲ့တော့အေးစေးစေးထိုင်ရတာပေါ့အခုဒီအရှင်မြတ်တေကဘာပန်းနဲ့အပြိုင်တရားထိုင်တာလဲမြတ်လေးပန်းဆိုတာဟာနေ့ရက်သုံးရက်အသက်ရှင်လားတရက်သေးလားမနေ့ပိုင်းမှာလမ်းနေနေ့လယ်ပိုင်းမှာနွမ်းနေညနေကျန်းကြတော့အဲ့ဒါပန်းမင်းလေးတွေရဲ့အောက်မှာထိုင်ပြီးသက်ကလာငါရှင်တို့တဲ့ဟောဒီပန်းလေးတွေကမနေ့ပိုင်းမှာလမ်းနေနေ့လယ်ပိုင်းမှာနွမ်းနေညနေကျန်းကြတော့အညာလေးတွေနဲ့အပွင့်လေးတွေတကွဲတကြားဖြစ်ပြီးသက္ကလမိခအကျွတ်ကြလို့ဂုံကြသည်ဒါကြောင့်မလို့ဟောဒီမနေ့မနေ့အာယုံကျင်းတဲ့အချိန်ကစပြီးသက္ကလပန်းပင်လေးတွေအောင်မှာဟောဒီပန်းလေးတွေမကျွေကြခင်ငါတို့ခန္ဓာမှာရှိတဲ့ကိလေသာအသဝတွေကျွေကြကုန်အောင်ငါတို့မက်တကျုံနဲ့ချွေချတဲ့အနေနဲ့အပြိုင်အဆိုင်တရားထိုင်မယ်တဲ့ကြီးညိုဖို့ကောင်းလိုက်တာနော်ခါကြီးတွေတဝါကြီးတွေပန်းမင်းအပင်900အောက်မှာယဟန်တော်အပန်း900စိတ်တမ်းပြီးတော့သရင်သုံးတရားအားထုတ်နေကြတာခါကြီးတွေတဝါကြီးတွေမှန်းနာပူသားမှာကြီးညိုစရာမကောင်းပေဘူးလားမှန်ပါဘူးခေါင်းနာဘောတခါတည်းမှာပဲအရင်ကြီးတော်၌တမနာဓမ္မအရိယဇာယဟန်မြတ်ဖြစ်ကြောင်းဝိပဿနာတရားကောင်းကိုကတဝါလုံးလာကျိုးကိုအာကရွန်တာလုံးလာကျိုးကိုအာထုတ်ဟာဂုံကြီးရှိသောပါတော်ဝနန်းနဲ့စောစောကသာလျင်ပုပ္ပန်းနေပွင့်ကုန်သောဝတိကပုပ္ပန်းဤမြလေးပန်းတို့သည်ဒါယံညနေချမ်းချိန်ကာကာလ၌ဝန္တာတော်အညာမမုတ်ဆန္ဒာနိကြွေကြကုန်သည်တို့ကိုဒိဋ္ဌဝါတွေ့မြင်ရ၍ပုပ္ပန်းပန်းတို့ဤဝန္တေဤအညာတို့မှမုတ်ဆန္ဒာတော်ကြွေကြသည်မှမယံငါတို့သည်ပထမတရံရှိဟုစွာရာဂာတိဟိရာဂအစရှိသောတရားတို့မှမုတ်စိတ်သာမလွတ်စေကြကုန်ဟံပန်းလေးတွေမကြွေခင်ငါတို့ခန္ဓာမှာရှိတဲ့ကိလေသာအာသဝတွေအကုန်လုံးကြွေကြကုန်အောင်မဲ့တကျုံနဲ့တခါတည်းမှာပဲအင်းနေစိတ်ကလေးပေါ်လဲဖြစ်ပြဟုတ်တယ်မဟုတ်လား
ဒီမျက်စိနဲ့အစင်းနဲ့ဆုံးတော့ဗာစိတ်ဘောမြင်သိပါဘူး။ဟောတဲ့မြင်သိနောက်ကလိုက်တော့မြင်သိကလေးစီရှိသေးလားပြတ်သွားပါလား။နေစာလားအနေစာလား။ဒုက္ခလားဒုက္ခလား။အတ္တလားအနတ္တလား။ဗာသိစာပါလေ။ရှုတဲ့ဉာဏ်ကတဏှာဥပါဒံကံအစရှိတဲ့1500ကိလေသာယံသူတွေကြဆုံးကုန်တာကအဲကိလေသာယံသူတို့ရဲ့နောက်ဆက်မှုမှလွတ်မြောက်သွားတဲ့နေရာကကိလေသာယံသူတွေကိုအောင်ပွဲမခံဘူးလားခံသလားဟုတ်တခါတည်းမှတရားလည်းမိရောအရှင်မြတ်ဒီတဲ့ဘဒုဘဒုမှစကားမပြောတော့ပါပဲနဲ့တခါတည်းမှပဲတဲ့သေပင်အောင်မှအဲ့ဒီနေ့ရေလည်းမဖုံးပြတော့ဘူးဆွန်လည်းမဖုံးပြတော့ဘူးဒီနေ့အဋိဋ္ဌံထားပြီးတော့တခါတည်းအပြင်းထန်တန်းကညနေချိန်ကြရင်ကျွေမှာဒီပန်းမကြွေခင်ခန္ဓာမှာရှိတဲ့ကိလေသာအာသဝတွေကြွေကြကုန်အောင်ကြိုးစားရမှာဆိုတော့ရှော့ပေါ့နေလို့ဖြစ်ပါမလားဖြစ်ပါဘူးခင်ဗျာအပြင်းထန်မကြိုးစားဘူးလားကြိုးစားလားဖြစ်ပါဘူးခင်ဗျာအေးအဲ့ဒီလိုကြိုးစားနေတဲ့အချိန်ကမှဘုရားကိုယ်တော်မြတ်ကြီးကအကြောင်းတော်ကနေပြီးတကားလားသာတာမြတ်စွာဘုရားသည်ဒေဘိကုထိုယံတော်ပေါင်းတို့ကိုဩလောကိတဝဒိဗ္ဗဆက်ကုအဘိညာဉ်ဖြင့်ကြီးရှုတော်မူ၏ဘုရားကိုယ်တော်မြတ်ကြီးကအကြောင်းတော်ကနေပြီးတော့ဒိဗ္ဗဆက်ကုအဘိညာဉ်ဖြင့်ဆင်ရင်ပြီးကြည့်တော်မူလိုက်တဲ့အခါကျတော့ဩငါသားတော်တွေမြန်လေးပန်းဝင်လေးတွေနဲ့အပြင်းတရားထိုင်ပြီးတော့နေပါဖို့ကလားမြန်လေးပန်းလေးတွေမကြွေကြခြင်းကိလေသာအာသဝခန္ဓာမှာရှိတဲ့ကိလေသာအာသဝတွေကြွေကြအောင်အပြင်းဆိုင်တရားထိုင်ပြီးတော့နေပါဖို့ကလားပန်းလေးတွေမကြွေရင်ငါသားတော်တွေမညံဖို့ပေါ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဆင်ញင်တော့ရောက်ကိုရောက်မှဒီကိုယ်တော်ငါရဘုရားညံတော်တဲ့မထင်ပေါ်ဘူးလားထင်ပေါ်လားထင်ပါပါဘုရားသာတာမြတ်စွာဘုရားကြီးတေဘိကုတူရန်တော်အပေါင်းတို့ကိုအောလောကိတဝါဒိဗ္ဗဆက်ကုအဘိညာဉ်ဖြင့်ကြည်ရှုတော်မူ၍ဘေကဝေယံတို့များဥစ္စေသားတို့ဘုရားလှမ်းပြီးတော့သူတို့ကိုအားပေးတကူတော်နဲ့လေဘိက္ခဝေယံတော်များဥစ္စသားတို့ဘိက္ခုနာနာမယဟံမိတိကမௌဇနာပုပ္ပေနာဝိယအညာမလွတ်သောပန်းကဲ့သို့ဒုက္ခတောဇာတိစာကြည့်သောဝဒုက္ခပေါ်မှာမௌစိတမௌစီတုံလွတ်မြောက်ခြင်းကဝါယမိတ္တဗာမေဝပြင်းပြင်းထန်ထန်လုံးလာကြိုးကုန်အထုဟာတိသာလေယင်္ဂရီခြေသားတို့ငါဘုရားရဲ့သားတော်တော်ဘာတဲ့ဖြစ်နေတဲ့ဘိက္ခုဆိုတဲ့ယဟန်တော်ဟာပန်းလေးတွေအညာမှချွေးချသလိုသင်တို့တဏ္ဍာမှာတွေ့ကြုံခံစားနေရတဲ့ဇာတိဇရာဗျာဒိမရဏအစရှိတဲ့ဒုက္ခတွေမှလွတ်အောင်ပြင်းထန်တဲ့လုံးလဝရိယနဲ့ကြိုးစားပေးရမယ်တဲ့ဘယ်သူကလန့်အားပေးတာပါလိမ့်အဲ့ဒါဘုရားကတကိုးတော်နဲ့လန့်အားပေးပြီးတော့မှနောက်တကဘုရားကဗာဟောလိုက်လေဤသည်သို့ဟုတဝမင်ကြတော်မူပြီး၍ခန္ဓာကုရိယံခန္ဓာကုရိကျောင်းတော်တွင်၌နိသိဏောဝထိုင်နေတော်မူလျက်သာလျင်နိသိဏောဝထိုင်နေတော်မူလျက်သာလျင်အာလောကံအယောင်အလင်းကိုအာလောကံနီလပိတလောဟိတဩဒဒမင်စိတ်ထပပါဒရာတိဟုသောရောင်ကြီးတော်6သွဲတိဟုသောအလင်းကိုဖရိတဝါပြန့်နှံ့စေ၍ဣမံဂါထဤဂါထဒေသနာတော်မြတ်ကိုအာဟမိန်တော်မူ၏ဘုရားအကြောင်းတော်ကနေပြီးတော့လှမ်းပြီးတော့တရားဟောတာဘယ်လိုဟောတယ်လဲဝတိကဝိယပုပ္ပာနိမတ္တဝါနိပမုစတိအစရွတ်ခဲ့တဲ့ဂါထဒီအရှင်မြတ်တွေအကြောင်းထားဟောကြတာဝတိကဝိယပုပ္ပာနိမတ္တဝါနိပမုစတိဧဝရာကိသာဒောသင်္သာဝိပမုံစေထဘိက္ခောဘိက္ခဝေယံတို့မြာဥစ္စသားတို့ဝတိကမြတ်လေးပန်းပင်သည်မတ္တဝါနိညှိုးနွမ်းကုန်သောပုပ္ပာနိအပွင့်ဟောင်းတို့ကိုပမုတ်စတိဝိယအညာမလွတ်စေတကဲ့သို့ဧဝံတထပမထာယုထို့အတူဘိက္ခဝေယံတို့မြာဥစ္စသားတို့ဒုံမေသင်္ချေသားတို့သည်ရာဂိဇရာဂာတိဟုသောတရားကို၎င်းဒေါသိဇဒေါသတိဟုသောတရားကို၎င်းမောဟိသမောဟတိဟုသောတရားကို၎င်းဝိပမုံစေထလွတ်စေကြကုန်လောจิตတော်တဲ့မြန်လေးပန်းပင်ဟာဟောင်းနှွမ်းနဲ့အပွင့်တွေကိုအညာကချွေချပြစ်တယ်လို့ထို့အတူပဲတဲ့จิตတော်ဒီလည်းပဲခန္ဓာမှာညှိတွဲနေတဲ့ခန္ဓာအစဉ်မှာသံသရာတကွင်းက
ဤကတွေ့တာပါလာကြပါတဲ့ရာဂဒီဥသောကိလေသာတရားဒေါသဒီဥသောကိလေသာတရားမောဟဒီဥသောကိလေသာတရားတွေကိုမတ္တိဥသောတကျဖြင့်ခြွေချကြကုန်လောမြတ်စွာဘုရားလက်မဟုတ်လားဟောလားဟောတော့အရှင်မြတ်တေရဩငါတို့ရှင်မောက်ကြွရောက်ပြီးတကားလားဘုရားကိုရောမြတ်ကြီးတရားဟောကြလို့နေပါပေါ့လားဆိုပြီးတော့အာအင်းနေပိုပြည်လာပြီးတော့တကားရမှာပဲခန္ဓာဉာဏ်ဆိုင်ပြီးတော့ခန္ဓာ၅ပါးဒီဟူသောစင်မြေပြင်ပေါ်မှာအနိစ္စလက္ခဏာမတ်တိုင်ဒုက္ခလက္ခဏာမတ်တိုင်အနတ္တလက္ခဏာမတ်တိုင်ဒီဟူသောမတ်တိုင်သုံးတိုင်းကိုတကားရပိုင်ပိုင်ကြီးအချက်ကျပြစ်ခတ်နေတော့တာပဲမမြင်ဘူးလားပြစ်သလားပြစ်နေတာပေါ့နားနဲ့အတန်နဲ့ဆုံတော့ဗာစိတ်ပေါ့ဘောဓမြတ်စိတ်အကုန်ရှုရမှာပဲနော်နားနဲ့အတန်နဲ့ဆုံတော့ဗာစိတ်ပေါ့ဗာစိတ်ပေါ့ပါတယ်။ဟောတဲ့ကြားစိတ်နောက်ကတခြားလိုက်ပေးရမှာလားညံလိုက်ပေးရမှာလားညံလိုက်ပေးလိုက်ဒီနေ့ဒီပိုင်းနဲ့တဲ့ကြားစိတ်ကလေးဘာဖြစ်သွားဒါဖြင့်ကြားစိတ်ဒီပြတ်သွားခြင်းကြောင့်နေစာလားအနေစာလားဒုက္ခလားဒုက္ခလားအတ္တလားအနတ္တလားဘာသစ္စာပါလေရှုတဲ့ဉာဏ်ကဘောင်ကားရကိလေသာယံသူတွေကြဆုံးကုန်တာကကိလေသာယံသူတွေရဲ့နှောင့်ယှက်မှုမှလွတ်မြောက်သွားတဲ့နေရာကဩတခါတည်းမှာပဲဘုရုနဲ့မှစကားမျိုးပြောပါပဲနဲ့အယုကြီးကြီးအကြီးခန့်ခန့်မလျှော်ရန်လုံးလာဝရိယတွေနဲ့ရန်တော်တွေကြိုးတားလိုက်တာဖြစ်ပြက်တွေဖြိုင်ဖြိုင်ကြီးမမြင်ဘူးလားမြင်လားမြင်ပါဘူးအမြင်လာတဲ့အခါလျှော့တာလားဆက်အားထုတ်တာပဲလားဆက်အားထုတ်တော့မြင်ရကနေဆက်အားထုတ်တော့မမုန်းလားမုန်းလားမုန်းပါဘူးဗျာမုန်းရကနေဆက်ပြီးအားထုတ်လိုက်တော့မဆုံးလားဆုံးလားမဆုံးပါဘူးဗျာအေးတခါတည်းမှပြင်းပြင်းထန်ထန်ကြိုးစားပွားများအားထုတ်လိုက်တဲ့အခါကျတော့ဖြစ်ပြက်ဒီမြင်ဖြစ်ပြက်ဒီမုန်းဖြစ်ပြက်ဒီဆုံးလေးကံလောက်မြင်မုန်းဆုံးသွားတဲ့အခါကျတော့ဟုတ်ထိုးရှင်မြတ်တို့ဒီတဲ့ထိုးပန်းပင်လေးတွေအောက်မှာပဲပန်းပွင့်လေးတွေမကြွေခင်မှာပဲအဒီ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 မက်လေးတံဖိုးလေးတံရအသောကုန်ခန်းပြီးတော့900စလုံးဝမ်းမြောက်ဖို့ကောင်းလိုက်တာကိလေသာယံသူတွေကိုအပြစ်တိုင်အနိုင်မရောက်လိုက်ရတော့ဟုတ်ဒကာကြီးတွေဒကာကြီးတွေနီးယူအားကြပြီးကြိုးစားလိုက်စမ်းပါဗျာခင်ဗျားတို့အဋ္ဌံထားပြီးတော့ဒီတနေ့တော့ငါတို့ဘယ်သူနဲ့မှစကားမပြောဘူးကွာဟုတ်လားအေးဒကာတွေမှပဲဖြစ်ဖြစ်မမြင်ရင်ဖြစ်ဒီနေရာကမထားဘူးဖြစ်ပြမမုံရင်ဒီနေရာကမထားဘူးဖြစ်ပြမဆုံးရင်ဒီနေရာကမထားဘူးဆိုပြီးတော့ဇွဲလုံးလာဝရိယတန်တန်ထွားထွားမွေးပြီးတကားလားဒီရှင်မြတ်တို့ကဲ့သို့ကြိုးစားလိုက်မယ်ဆိုရင်ဒီရှင်မြတ်တို့လိုပဲအသောကုန်ခန်းပြီးတော့ယဟန္တာမဖြစ်နိုင်ဘူးလားဖြစ်နိုင်လားဖြစ်နိုင်ပါဘူးဗျာယောဂီတို့ဘဝဟာရထားတဲ့ဘဝကြီးဟာအစင်အတအမြင့်ဆုံးဘဝကြီးခင်ဗျားတို့ရွှေတွေငွေတွေချမ်းသာလို့အစင်တန်းမြင့်နေပြောတာမဟုတ်ဘူးနော်ရုပ်ပြောလို့အစဉ်တန်းမြင့်နေပြောတာဟုတ်ရဲ့လားဟုတ်ပါဘူးဗျာပညာရီဘွယ်ဓုဂုံဓုကြီးတွေရထားလို့အစဉ်တန်းမြင့်နေပြောတာဟုတ်ရဲ့လားဟုတ်ပါဘူးဗျာသာသနာတော်မြတ်ကြီးနဲ့မကြုံဘူးလားဟုတ်ပါဘူးဗျာသာသနာတော်တွင်လူအဖြစ်မရဘူးလားဟုတ်ပါဘူးဗျာသစ္စာတရားဟောတတ်ပြောတတ်တဲ့ကျေးဇူးတော်ရှင်မောဂုံဆရာတော်ဘုရားစာကြည့်တဲ့ဆရာကောင်းတမကောင်းတွေနဲ့မကြုံဘူးလားဟုတ်ပါဘူးဗျာကို့မှလည်းအဲ့ဒီဆရာသမားတွေဟောတဲ့သစ္စာတရားထောင်နိုင်တဲ့ဉာဏ်မပါဘူးလားဗျာအဲ့ဒီအကြောင်းရင်းက၄ချက်နဲ့ညီညွတ်နေလို့ယောဂီတို့အဆင့်တန်းဟာမြင့်မြတ်တယ်လို့ပြောတာပါတဲ့သုံးတွေသာသနာထွန်းခိုက်ခံဝဲတဘာမြင့်မောက်ကံကောင်းထောက်၍တယောက်ထူးလီဖြစ်ပေသည်ဟုအတိနှလုံးဆွဲယူသုံးမှမြင်ဆုံးမြင်လာဤဘဝဝဲဟုတ်ပြီလားဒီဘဝဟာအမြင့်မြတ်ဆုံးဘဝပဲတဲ့မြင်ဆုံးမြင်လာဤဘဝဝဲဒုက္ခနဲ့တွေ့ကြုံဆိုင်ရင်မှလောကင်းဘုံကလေးသစ္စာကိုသစ္စာလေးပါဘုရားယထာဘူတသိတိုင်းလာပြီခေမလွယ်သွေဖြစ်ရကြည်သောလေးတွေပင်တဲ့နောင်ကျိုးတဲ့၍မြုံမြဲမြုံအောင်နှင်းကိုဆောင်းလိုက်ဒီကိဒီခာဤတရခာဤတရကမာဤတရသာယသမီးစီဝါဤတွေနဲ့လွဲချော်ပြကြမယ်ဆိုရင်တော့တဲ့ဒီလိုအခွင့်ကောင်းခါကောင်းနောက်တစ်ပတ်ပြန်ပြီးတော့ကြုံမို့ဆုံမို့ဆိုတာအဲ့ဒီလိုသာဆိုရင်တော့ကိလေသာတရားတွေကတခါတည်းမှတက်လာပြီးတော့နှောင်ကျိုးတဲပြီးတော့ဘယ်ဆွဲသွားမှလဲမေးခင်မလွယ်သွေပြည်ရာကြည်သောလေးတွေပဲတဲ့နှောင်ကျိုးတဲ၍မြုံမြဲမြုံအောင်နှင်းကိုဆောင်းလိုက်အမောင်ကိလေမိုက်သိန်းတွေကိုစစ်မြေအလာခန္ဓာငါ၌
ဘုမလကနုမတိုင်သူ၍ငါစုဘုံမင်းဖို့တဲ့သည်နှင့်စေခင်ပြီးသောအောင်စီသောရွေ့မြို့တော်ဝင်ရန်တိပဋ္ဌာန်ဟုလေးတန်တကပွင့်သောအဖြင့်ရှစ်ပါးမဲ့ခင်ဆလွယ်စင်၍ပလင်သက်ပွဲဖို့လေးတွင်၌စံပေနိုင်မချမ်းသာရ၍ဒုက္ခနှင့်မှငြိမ့်လင်သာသည်တဏဘယင်းနှင့်တခင်ဤ လို့အင်းလိုက်လျောမိုက်တဲ့ဘောနဲ့မိုက်စောရေတွေမုန်းရွေနေတော့လှိုင်းလေပြင်းပြပင်လဲဝနိုင်တဏခိုင်းတာလေးသာလုံနေမယ်ဆိုရင်ဟောဇာတိလိုင်းဇရာလိုင်းဗျာဒီလိုင်းမရဏလိုင်းနောက်ဆုံးအပြည့်တိုင်ဇာတိဗျာဒီမရဏလိုင်းကြီးတွေဖုံးတော်မယ်ဆိုတဲ့အချိန်ကြတော့အဲ့တော့မှငါမှားပြီငါမှားပြီဆိုပြီးတော့ မာသူတော်ကောင်းအလုပ်တွေအာမထုတ်ခဲ့မိတာငါမှားပြီဒါနာကောင်းမှုတွေငါမပြုခဲ့မိတာငါမှားပြီတိလတွေငါမဆောက်တည်ခဲ့မိတာမှားပြီဘာဝနာလုပ်တွေမပွားများခဲ့မပွားများခဲ့မိတာငါမှားပြီဆိုပြီးတော့တရားလည်းလို့ငှက်တောင်ကျုပ်ဖြစ်ပြီးသက္ကလာဒါဆိုသူသမီးဆိုအိုးဆိုအိမ်ဆိုနဲ့သေဘွဲတာဝင်သွားရရင်တော့ဒကာကြီးတွေမြုပ်မြုပ်ချင်းမြုပ်တဲ့အလုပ်ရဲ့မျောတဲ့အလုပ်ရဲ့တစ်ခုခုမှတော့ဘာအချမ်းမရ
လူဝင်လိုက်လျောမိုက်တဲ့ဘောနဲ့မိုက်သောရေတွေမွန်း၍နေသောလိုက်လေပြင်းပြပင်လေဝ၌မြုပ်ရမည်မှာမြုပ်ရမည်မှာမလွဲရသည်သစ္စာမြင်မှထင်မိသည်လို့ဆရာတော်ဘုရားကြီးမဆုံးပါဘူးလားအေးဒီချိန်ဒီအခါဟာဖြင့်အင်မတန်ကံကောင်းတောင်းမှလို့ဒီဘွားကြီးရထားတာဒီရှင်မြတ်တို့ရဲ့ထုံနှလုံးမူပြီးတဲ့ကလာလုံးလဝရိယဓာတ်တွေတကားနဲ့ကပ်ပြီးတဲ့ကလာပြင်းပြင်းထန်ထန်မကြိုးစားသင့်ဘူးလားကြိုးစားသင့်သလားကြိုးစားသင့်ပါဗျာကြိုးတာကြိုးစားလိုက်မယ်ဆိုရင်ဒီဘဝဟာจุတန်းမဝင်နိုင်တဲ့ဘဝလားจุတန်းဝင်နိုင်တဲ့ဘဝလားကြိုးစားသင့်ပါဗျာဒီစံဒီရှင်မြတ်တွေအားကြဖို့ကောင်းလိုက်တာတကားနဲ့ပန်းလေးတွေနဲ့မြန်လေးပန်းလေးတွေနဲ့အပြိုင်3နိုင်5နိုင်အပြိုင်ကျဲပြီးတဲ့ကလာတရားထိုင်လိုက်တာပန်းလေးတွေမြန်လေးပန်းလေးတွေညနေခြင်းမြေခကျွေကြတဲ့အချိန်တို့မရောက်ခင်ပန်းလေးတွေမကျွေခင်သူတို့တဏ္ဍာမှာဖြစ်ပေါ်နေတဲ့ကိလေသာအာတဝဆိုတဲ့တရားတွေအကုန်လုံးပါပြစ်ကုန်ကြကျွေကြကုန်တာပဲမတည်ဘူးတော့တကျုံနဲ့ကျွေချပြစ်တာလေမတည်ဘူးတော့တကျုံနဲ့ကျွေချပြစ်တော့ကိလေသာအာတဝတွေအကုန်လုံးပါပြစ်ကုန်ဟေးဒေသနာဝတာနေတေဘိက္ခုအရဟတေပဋိဌာဟိန္သူဒေသနာဝတာနေဒေသနာဏိကုံဆုံးသောကာကလ၌တေဘိက္ခုတို့ယဟန်တော်900ဘုံတို့သည်တေဘိက္ခုတို့ယဟန်တော်900တို့သည်အရဟတံအရဟတ္တဘုသောပါပုနေသူကောင်းစွာမသွေရောက်ရှိတော်မူကြလေကုန်ကတည်းအလုံးမဲ့ကိုစိတ်နှပြချမ်းမှချမ်းသာကြပါစေ။